ရှိမဖြစ်လိုအပ်တာတော့ဝက်စားပေါ့အဲဝက်စားတစ်ခုပြောင်းလဲသွားပြီဆိုလို့ရှိရင်အဲလူတစ်ယောက်ရဲ့ဒီဇိုင်းပုံစံလည်းအဓိကရုပ်ကစားပြောင်းလဲသွားတယ်အဲအဲကြောင့်မလို့ယောက်ျားလေးတစ်ယောက်တည်းမရှိမဖြစ်လိုအပ်တာအဲမရှိမဖြစ်ပြင်ဆင်မှုအတွက်လိုအပ်တာဝက်စားကျွန်တော်အဲ့ဒါထင်တယ်အဲ့ဒါညခုံွေပပလေးခိုးဆွဲရမသိမလားအာမသိဘူးမသိအောင်ခိုးဆွဲတာဟုတ်ကျွန်တော်ဘယ်နဲ့ညာနေမညီဘူးညခုံွေကဒီဘက်နည်းနည်းလေးပို့ပြီးတော့ဟိုကြည့်ကောင်းမြတ်ဒီဘက်တိတ်ကြည့်မကောင်းအဲနှစ်ဖက်ကနည်းနည်းညှိရတာပေါ့အဲ့လိုမျိုးအဲကျမ်းမာရေးအတွက်ကကျွန်တော်ပြီးတယ်ပြီးတယ်ပြီးတော့လမောင်းလေးပါကြည့်ကောင်းအောင်နည်းလေးတုံးလေးပါမှားအဓိကတော့ချွေးထွက်အောင်ပါအရင်ကြီးအောင်ကျွန်တော်ဆော့တာမဟုတ်ဟုတ်ကဲ့ယောက်ျားလေးတယောက်တည်းဆွဲဆောင်မှုရာတော့ကျွန်တော်ကတော့တီတီကြီးကြီးခန့်ခန့်ညာတီကြီးဖို့လိုရတဲ့တူရနော်ပြီးတော့ယောက်ျားပီတာမယ်စကားပြောတီတီတန်းတန်းပြောမယ်အဲ့ဒါဆွဲဆောင်မှုရှိရလို့ထင်တယ်ဟုတ်အဲ့လိုမျိုးကျွန်တော်ဘယ်ဟာပူလှတယ်ဘယ်နားလေးကလှတယ်အဲ့လိုမျိုးမပြောကြတာကျွန်တော်တရားမှာကျွန်တော်မပေးဘူးဗျာတော့ပြောပဲပြောတာမပေးဘူးဟုတ်ကျွန်တော်တို့လူမျိုးပေါက်ဖြစ်တဲ့ရွယ်မှာ၈တန်း၉တန်းလောက်ဖြစ်တဲ့အချိန်မှာစာပေးတာတိတ်မရှိကြတော့ချင့်ချစ်တယ်ကြိုက်ရင်ကြိုက်တယ်အဲ့လိုပဲပြောကြတာဆိုတော့လေစာမပေးဖြစ်ဘူးဗျာဟုတ်ကျွန်တော်ကအဲရုပ်ချောတာမချောတာကြီးကျွန်တော်အသိပြီးတော့ရေးမကြည့်ဘူးကျွန်တော်ကအဲစိတ်ထားလေးကောင်းပြီးတော့စကားပြောလွတ်လွတ်လပ်ပေါ်ပါလေအဲသူ့ကိုကြည့်လိုက်ဘာတန်ရှင်မှမရှိဘူးအဲသူကသူ့ပုံစံလေးကဘယ်လိုဖြစ်နေမလဲဆိုတော့အဲသူရင်ထဲမှာရှိရင်ရှိတဲ့အတိုင်းပြောတယ်ဘာမှထိန်းချုပ်မနေဘူးအဲအဲ့လိုမျိုးပုံစံလေးသဘောကျတယ်ဟုတ်ဂူလက်ရှိမှာတော့မဖြစ်ဘူးကြောင်ငင်ရတော့တော့ဖြစ်ဘူးလေကျူရှင်ပေါ့နော်ကျူရှင်သွားတဲ့အချိန်မှာဘောင်းမီခွာကြီးကွဲနေရအဲ့ရှက်ခွဲဦးကြာဆရာမပြောဟဲ့နေဘောင်းကြီးကွာကွဲနေတယ်ဆိုတော့အဲ့ဒါကိုရှင်းမတိုင်းတော့မိန်းကလေးတွေပဲအဲ့ကျွန်တော်အိမ်ပြန်ပြီးသွားလဲလိုက်တယ်ဟုတ်ဘာလုပ်မလဲဆိုတော့အဲ့ဒါတော့တကယ်ကြုံတွေ့ဘူးမှာအိတ်ခန္ဓာချက်ကိုသိမှာပါနော်အခုချိန်မှာတော့သူကိုယ်မချစ်လို့ဖောက်ပြန်တာပဲဖောက်ပြန်မသေးဘောဆိုတဲ့စိတ်ကတော့အခုချိန်မှာဖြစ်တယ်ဒါပေမဲ့တကယ်တကယ်ဖောက်ပြန်လဲတမျိုးတစ်ပုံဖြစ်ရင်ဖြစ်နိုင်တယ်မပြောတတ်ဘူးလားကျွန်တော်ခံယူရတဲ့အချက်ဆိုတာချစ်နေဖို့ပဲတယောက်တစ်ယောက်နဲ့ချစ်နေဖို့ပဲလို့လားအဲကျွန်တော်သိရတဲ့အချက်ကတယောက်ကိုတယောက်အနိုင်ယူတာမဟုတ်ဘူးအရှုံးပေးမယ်အနစ်နာခံမယ်ဟောနှစ်ယောက်လုံးကသာချစ်နေမယ်ဆိုလို့ရှိရင်တယောက်ကလည်းအရှုံးပေးတယောက်ကလည်းအရှုံးပေးတယောက်ကလည်းအနစ်နာခံတယောက်ကလည်းအနစ်နာခံဆိုဒါကအရင်ပြို့ကောင်းတာလေဟောကျွန်တော်လည်းသိတယ်အချက်ကိုအင်းအဲ့တော့ကျွန်တော်စိုက်ကယ်မောင်းနေစိုက်ကယ်မောင်းလိုအဲ့လိုလောက်ရတယ်ရတာကိုကြိုက်လို့စိုက်ကယ်မောင်းနေကားမောင်းနေအဲ့လိုဟာမျိုးဘာမသွားဖြစ်ဘူးဗျဟုတ်တခါတလေစပေါ်ဘာတော့ရောက်တယ်ဟုတ်အခုရပိုင်မရဘူးအဲကျွန်တော်အခုလက်ရှိမှာကြိုက်တာဖက်နှက်ကြိုက်တယ်နိုင်လေးတွေကြိုက်တယ်ကျွန်တော် iPhone ရယ် Oppo ရယ် Oppo ကကျွန်တော်ကင်နေကြပြီအဲကြာပြီဆိုတော့မပြည့်ရက်လို့ပြီးတော့ကားလေးပါမောင်းရင် Bluetooth နဲ့ join မိတဲ့ချင်းနားထောင်လုံကောင်းတယ် iPhone ကြတော့ internet တုံးနေတော့အဲ့ website ရယ်လို့တော့မရှိဘူးကျွန်တော် search box မှာဟာတာဆိုပြီးရိုက်ထည့်လိုက်တာဟာတာရေခုံကြည့်ရရေးရတော့ program လေးရဲ့အဆုံးသတ်မှာကျွန်တော်ပရိသတ်တွေကိုတခုတော့လောက်ပြချင်တယ်အဲ့ဒါ TikTok ဆော့ရဲ့အတိုင်းပဲโอ้นานๆๆเดี๋ยวอย่างเนาะ